아라라라 아 대상과 대상 디아조 도로 대대조 대상 디아조 대대로다 시와 때문에 소이노 지폐로리 허리 떼시죠 멍사지야말로 오 아라 아 아무리 아라라 아 아무리 ไม่อะไรเปียชุบแม่เนี่ยแม่กูเหมือนไส้มีขันธ์นะเลยจ้องเนี่ยอ๋อหมัวแม่กูอีตาไม่ใช่แม่โดนเลยอีตาได้ดิโหแม่กูเหมือนไส้มีเลยยอมหมดกูอะไรเดี๋ยวก็มาไอ้หมัวไม่ซื้อไหนรู้ไม่ชี้ไม่คันขึ้นนี่เลยยอกว่าอ่าเมนูนี่เอากันเลยกว่าตูเนี่ยอจ้อเตะโหลขันซ้านเนี่ยเราอีซีอ่ะลาเปียวนี่แหละอ่าถ้าเนี่ยห่มมาเลยเนาะเค้าเนี่ยดูลาถ่านี่เปียงแน่ทีเนี่ยอีห่มมาเราไม่ดีกูไว้กว่า ห่มมาล่ะลงมานี่เนี่ยห่มก็ห่มนี่ล่ะอีมากูชิบิขะนาขึ้นนี่ล่ะดูลามาดูลาเสร็จไม่มามีเยเจ้าจ้ามาดูลาเด้ตลอดสู้อลุ่นลงสู้บ่เปียดูลาลีมาถะลุอจ้อฉินนี่ตีนไล่ปู่มาเปียดีว่าตะฮะเนี่ยกัดปี่แล้วกูลุ่นซ้วยจ๋าเราอ๋อมั้ยล่ะฮะเปียทั่วมาตะเว้ยเปียวตีนน่ะตีนน่ะเอาตีนเว้ยไม่ตอกีเนี่ยเหมี่ยวล่ะอีเอาตะโบจ๋าดิอ่ะเอ้ยมันนี่กูมาเบ้บ่ก็จ่ายเลยเปียอ๋อดาเนี่ยไอ้หลุ
လိုဘယ်ရဆာတော့လို့ပေါ့မင်းအောင်သူလားဟာမတိပဲနဲ့ပြောပါဘာလားကွလို့ပေါ့တဲ့ငယ်စကားတက်ကြီးစာတဲ့ခင်ဗျားမတင်မချင်းမှတ်ထားကြအဲ့ဒီဒူလာဆိုတာတက်ကြီးအုပ်ချုပ်တဲ့ရွာတွေကနေစပြီးပေါ်လာတာဗျဟာဒီလိုလားမင်းကဘယ်လိုများပတ်သက်လို့လဲကွာကွလို့ပေါ့မလို့ပေါ့ပေးလိုက်တာဗျာနော်တက်ကြီးကမောင်းကြီးကိုဒူနေဆိုထုလိုက်ရင်ရွာသားတွေကနေအပြေးလွှားလာတယ်လေဗျာတကြီးကမောင်းထူလိုက်ရွာသားတွေကလာလိုက်ဒူလိုက်လာလိုက်ဒူလိုက်လာလိုက်အဲ့ရန်နေစပြီးတော့ဒူလာစာစပေါ်လာတာပဲဗျာတော်တော်ပညာရှိတာပဲဒီလိုပညာရှိမျိုးတည်ရင်ဘယ်လောက်များပုံစံနာလိုက်လဲမသိဘူးနာလိုက်အာကျုပ်ကခမားသက်တာအောင်လို့ရည်စရာဖြစ်ပြောတာပါဗျာအေးပါကွာအေးပါအေးပါအင်းကျုပ်တို့ကားသမားတွေကလည်းအထိုင်များတော့ပို့ပြီးဖြစ်ကြတာပါဗျာအေးဟုတ်တယ်ကွာငါမှလည်းဒီအကျော်ကတက်အကျိုးတက်ပြီမဲ့လို့ကားကလည်းမမောင်းလို့မဖြစ်ဘူးဟေးဝါရီကလည်းရှိသေးတယ်ကွာအဲ့တော့တက်တော့လဲမောင်းမောင်းတော့လဲတက်တက်အဲမောင်းမောင်းရတဲ့အာပြောရင်တက်လာပြန်ပြီဒူလာချစ်ပေအာနာမည်မဖြစ်နဲ့နာမည်မဖြစ်နဲ့မလီနေရှိသေးရဲ့ဒူလာထနေတဲ့ချစ်ပေဒူလာချစ်ပေပေါ့ဗျာဒီမှာကိုချစ်ပေခင်ဗျားကလေနီလီရက်နဲ့ဝေးဒီမှာစီးနီးရအလွယ်လေးဗျဟာဆရာကြီးတယောက်လာပြန်ပြီကလုံဆောင်ပါအောင်ကိုတင်ဝင်ရလောက်ပါအောင်လုပ်ပါအောင်ခင်ဗျားညနေပိုင်းကားသိမ်းလို့အိမ်ပြန်ရင်ဟုတ်ကဲ့ပါဗျာဟုတ်ကဲ့အမလီကိုအိမ်မှာပဲဖြစ်ဖြစ်ဟုတ်ကဲ့ဆိုင်မှာပဲဖြစ်ဖြစ်ပေါ့ဗျာအာဟုတ်ကဲ့ပါဒါလေးသူ့ပတ်သူ့ပတ်လောက်ချလိုက်စမ်းပါဗျာခမားထနေတူလာနေနေငါတော့နာနာနာဘယ်စီရောက်မှတော့မသိဘူးပြောအောင်မယ်ဟောပါတော့ကိုတင်ဝဲနော်မင်းကမင်းကြိုက်လို့တောက်တဲ့အရက်ကိုတယောက်လေးတောက်လို့အားမရလို့မင်းကငါ့ကိုတခုံးသေးပေါ်လာညှိကြလားဒီမဲ့ချစ်ပေဆိုတဲ့ကောင်ကအရက်ကိုတသက်လုံးဝေဒာမဏိလောက်ထားတာကွာဒီမဲ့ဟာဒီဒူလာကြီးကိုက်နေတာကြီးမပြောက်ရှင်နေပလေးစီတီလာတော့အပြတ်မခံနိုင်ဘူးရစ်ထုတ်တင်ဝင်းရေဟိုးရောအမလီအာအာအဲ့ဒီဆေးပြန်လာပြီဟုတ်ပါလားမဟုတ်ပါတော့ဗောသမီးရေပါတော့ကေရော့ဗျာသမီးကြတဲ့မုံလေးအမေမဟုတ်ပဲမုံဘိုးလောက်ပြီဘေးကမောင်းလားဒီနေ့ပင်မလားဘာလားညာလားတော့မေးပြန်မကြဘူးမုံဘူးကြော့ငါရရော့နည်းနည်းသမီးတို့အမေရောပြန်ရောက်ပြီလားအမလေးရောက်ပါပြီတော့ရောက်ပါပြီရှင်းရကြိုတာစောင့်နေလေဒီညကတော့ကျမဈေးထဲမှာအဲ့ရနေပြီလာကြိုမလို့ပါပဲကွာဒီနေ့ကကားဆွဲမကောင်းလို့ပေတေပြီးကတ်ဆွဲနေလို့မင်းတို့လာမကြိုဖြစ်တာခွန့်လို့ပြောတာပဲပြောတာပဲပြေးပြေးပဆက်ပြေးဟာမင်းမမင်းယောက်ျားကားဆွဲတာနေမကောင်းရလားအကျိုးလေးဝါရီအရင်တက်တည်လားမင်းမေးအောင်လေရှင်တို့ကလေပြန်လာရင်မောလို့ဆိုပြီးနားလို့ရတယ်တော့ကျုပ်ကလေတနေကုန်ဈေးထဲမှာဈေးလဲရောင်းသွားသေးတယ်အိမ်ပြန်ရောက်လဲချဲရပြုတ်ကရှော်အဖို့ကဆေးရကြောရတယ်နားရတယ်လို့မရှိဘူးဖက်ဖက်ကမောနေတာပဲဒီမှာဆန်းပြင်းမင်းမသမီးနှစ်ယောက်ရှိတယ်သူတို့ခိုင်းလို့မရဘူးလားအမလီကိုချစ်ပြီသမီးကိုအမြောက်နဲ့ပြချရတဲ့ဘွားလေးရှင်လုံးနေဟဲ့လားရှင်သမီးကိုအားကိုးတယ်ပေါ့ပဲထားပါတော့ကွာမင်းမတို့စကားများတယ်ကြေရောပတ်ဆံရောဒီနေ့ဆွေးလို့ရအတော်ပြန်မေးအောင်လဲဖိတ်ဖို့တော်ရရောတို့ဒီအဲ့ဒီဘာလှမ်းလိုက်အောင်ချွေးနဲ့ဟုတ်ကဲ့ပါ။မိမများပတ်ဆံရတော့ငြိမ်သွားတာပဲ။လက်သမီးကြီးအဖေကိုနည်းနည်းလေးအကျော်ဆွဲပေးသားမှာ
ကားမောင်းထားတာသမီးကြောတက်လို့လာလာလာဟဲ့မလို့နေနေတာလေတေချာနေလေရောနေအမေလိုပဲဆောင်ကြီးအောင်ကြီးနဲ့ရာဟာဘလို့လို့တာတော့တမီးဟာဘာကုနေလက်သေးကြီးနဲ့ထုံးမိတယ်လျှော်ပြီးကဲသွားတော့သွားတော့သွားနာနာနေဆိုနေလက်သေးကြီးနဲ့ကောက်ဆွဲလို့ဖြစ်နေတာဗောဘလို့ဟာနေမသိမီလေတမီးယူလာနေပြီလားနော်အဲတမီးကြီးတိတ်ပါဒီညောင်းကာတင်ဒီဟောင်းဟောင်းတမီးရဲ့လိမ့်ပါလေဒီဒီဒီအဲညောင်းပြေတော့ဘွာအေးဘာအမ်ဒီဟဲ့လူဟာခမရလေခလေးတွေကိုနှိမ့်ခိုင်းတော့ဘူးဗျကိုမိမကိုနှိမ့်ခိုင်းပါလားနေပါဦးငါမိမကတော့ဘာလို့ဟဲ့ကောင်လေငါမိမမင်းတို့မိမတွေလို့ယောက်ျားလှုပ်ဆောင်အေးစေးထိုင်စားတဲ့မိမမဟုတ်ဘူးဗျာ။ဟာသူ့မှာဈေးကလည်းရောင်းရသေးတယ်။ပြီးတော့အိမ်မှုကိစ္စတွေလည်းလုပ်ရသေးတယ်ကွာ။ဒါပေမဲ့ပထမတော့ငါမိမကိုနှိမ့်ခိုင်းလို့တော့ငါကြာရွယ်သေးတယ်ကွာ။အဲ။အဲ။ကြာပြီ။အစမ်းပါလေ။လုံးစာပြီးသေးဘူးလားကွာပြီးပါပြီတော့ဘာလုပ်လို့ကိုရှိနေနော်အာရှိရှင်ဒါပဲလေချောင်းလေဟေးကျမကလည်းညတာပါအောင်ရှင်ဟာမိမငါဘာလုပ်မိလို့လဲလို့ကျမမာလေးတနေကုန်ဈေးလဲရောင်းကနော်အိမ်ပြန်ရောက်တော့လေချဲရပြုတ်ကရှောအားဖို့ကလည်းဖပကိုမောနေတာပဲအေးပါမိမရဲ့မင်းနေ့တိုင်းပြောနေတဲ့စကားအဲ့ဒါတွေငါအလုံးသိပါတယ်ဘာသိရဘာသိရရှင်းကိစ္စပဲရှင်းသိတယ်ကျမမှတနေ့တည်းအကျော်ချင်းနဲ့တက်လို့အကြီးတေးချင်းစော်အောင်နန်းနေဟေးအကျော်တက်တယ်ဟုတ်လားကိုချစ်ပေရဲ့ရှင်းလက်ကလေယောက်ျားလက်ဆိုတော့အကျော်ပေါက်တယ်ကျမကနှိပ်ပေးစမ်းပါတော့ဩငါနင်းကိုနှိပ်ပေးရမယ်ကဲနှိပ်ပေးစမ်းပါတော့ရှင်ရလဲအေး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 ပါကွာကဲကဲကဲမိန်းမဟိုဘက်ဟိုဘက်လှည့်ဟိုဘက်လှည့်ငါတက်ရမလားအောင်းမေးတယ်နင်းဟန်ပြန်တက်လေတယ်ဟွန်းဟွန်းပေါက်လားยาวเยล่ะนี่ปีนี่ปีเออล่ะเว้ยมาไม่อ่ะเลยกูจิ๊บเว้ยตาเนี่ยกูจิ๊บเว้ยจนบอกซะหนูเมียวงะชิ้นเนี่ยกวยตีนเนี่ยแช่มะซ้าปิ๊บล่ะอ่ะเอ้ยอะล่ะดูลาก้าวเนี่ยโหลบอกเลยเนาะเออมีนบอกตะโหลงางะแม้งมาโอ้ไอ้มาเลยงะชิ้นเนี่ยงากวยตีแช่ไปบ้าโหลงาบอกเลยอะล่ะตัวงะชิ้นกูกว่าไก่แล้วไม่ไก่เยอะกูแช่แล้วไม่แช่ได้กูเด้อะน่ะเนี่ยไส้มาแช่ท่าเรางาตั้วเว่ปิ๊บซ้ำมาเลยลูกกว่าตะคามาเลยไม่ซ้ำพูดหรอกเลยบะซันน่ะยกกันไล่อัญญ์ลั่นไล่เนี่ยงาซ้ากูไม่ซ้ำไปกว่ากูออมบัวคุณจิ๋มเค้าเนี่ยไม่ทุ้ยไหนไม่อั้นไหนกว่าด่าမျိုးပြောတာနေမှာဗျอืมตาจุ้ยหมูไม่ย้าจุ้ยหมูเตะแล้วไม่เหลือหรอล่ะဗျอืมไอ้ล่ะไม่ทุ้ยไหนไม่อั้นไหนဆိုလို့ကျွန်တော်လည်းတရက်ခံလိုက်ရတာရှိတယ်ဗျไม่ลุกซ้ําหรอแช่ลุกล่ะไม่ပြောล่ะဗျอ่าเฮ้ยล่ะเฮ้ยกว่าชื่นๆนี่งาแช่เสียไม่ลุกก็เปียวๆเตะแยกဗျาကျွန်တော်ကအမှုသမားတယောက်ငားစီရလေကျွန်တော်လည်းကားဆွဲရတာပါတော့ဗျာအမှုသမားရဲ့ဘာမှမရှောင်တော့ဘူးဒါမဲ့ပတ်စံမရမှာတော့ကျွန်တော်ကြောက်တယ်ဗျာဒါနဲ့ခင်ဗျားကပတ်စံတော့ပါရဲ့လားဟာပါတော့ဘောကွာပါလေမင်းကငါ့ကိုအထင်သေးလို့လားအထင်သေးလို့မေးတာမဟုတ်ပါဘူးဗျာကျိုးကခိုင်းတာများနေတော့ကြူမေးထားတာဟဲ့အောင်မင်းကကြူမေးရင်ငါကြူပေးမယ်ကွာဘလောက်လဲကားကပြော2000ကိုတော့2000အရင်မူတဲ့သူဆိုတော့ငါညီလေးအထင်သေးတာမဆန်းပါဘူးကွာဒါပေမဲ့ကိုကြီးကအယက်သမားမဟုတ်ပါဘူးကွာအသေးကွဲလာလို့အသေးကွဲလာလို့အယက်တောက်မိတာပါမိမတွေကတစ္ဆာမရှိဘူးငါညီကမိမတွေတစ္ဆာမရှိလို့လဲကိုကြီးအသေးကိုအရင်နဲ့စိတ်မိတာပါငါညီကအရင်နဲ့စိတ်မိတာပါငါညီကဟာဟေးဟေးဟာဟေးဟာအရှင်မတိုက်မိတော့လို့ဟာဟဲ့လူနေနေပါဗျဟာဟာတော်သေးတာပေါ့ကွာမဲဝင်မတိုက်လို့မတော်ဘူးဗျမတော်ဘူးဟာဘာမတော်ရမှာလဲကွာပတ်စံညူရပြီးသားမဟုတ်လားမင်းကပြောပြမယ်ပြောပြမယ်ကျွန်တော်လည်းအမြန်ဆုံးကြောင့်ပို့ပြီးအမြန်ဆုံးလေးထွက်လာတာပဲ
Dah yang mah teri yang lu cik lah dok. Pasal yang kami sih dok ubi ya. Amu tu mah yang sambil kapai naik wah lihat. Ha, tapi susah sah. Melayu bau gua. Ngah leh jumpai udah gua. Ha. Eh, jadi ngah jumpa. Amu tu mih gua. Hmm. Hei, dah langsung sih lah. Kau. Hmm. Kaya lagi dok mah be. Kau boleh ya? Oh, ni malu. Kakak masih ada tu, no? Mee tau macam tu, ba? Kakak, hello. Hong Zai macam mana, no? Dah, oh, macam bau kau ni, macam bau kau. Siapa bayar pesan cuma kong bayar? Bayar apa ni? Siapa bayar pesan cuma kong bayar jual ni ane? Ah, dua bau lama bayar bau. Ha? Bayar hello. Hello, bayar. Bayar pesan cuma mesti ada cuma kong bayar, no? Hello, hello. Macam ni zaman ni, pasal sudah tiang shalu ya, okay, pilih. Dua orang, mabai juga. Pilih cuma online mana? Oh, hari ni mau online lah. Kaca bau sih, kaca bau, kaca macam mau punya aja ni, kaca bau sih, kaca bau, kaca bau. Ini, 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 จัวเลยเด็ดเลยตากว่าวิธีเขาสวยบีงาคาตีเลยโดเม่เฮ้ยเจ้าชาววิธีไทยในมุมเขาดอกใครในวิเนี่ยดูเด้โหเจ้าอาจจะมีสิ่งอภิบาลเนาะการงานไม่ดูมาแล้วเว้ยมาซาไม่กองยาวเลยบ้ามาไม่ตีเด็ดปูเชี่ยเชี่ยชุดตัวยืดดูกู อาจจะพี่สิบาสุวิทย์กองยาวไหมอืมอยู่ที่บ้านนี่เลยอ่ะทีนี้การสวดเราติดมังกรอ่ะกูอยากเลยแต่ปุ่นนี่มันง่ายอะไรบ้าอ่ะกูอีรู้เลยอย่างนั้นทำไมด้วยแต่อ้างก้าวหน้าอ่ะกูอยากเลยอ่ะที่ไรเด็ดเล็กกว่ากูอยากจะเรียนแต่อ้างดีนี่บ้าแล้วอ่ะฮะอ่ากูอยากจะเรียนแต่อ้างดีนี่ด้วยเอ้ยยังเข้ามาอีกไม่น่าจะเรียนหรอกปูดีนี่ดีเด็ดบ้า เออเขาเด็กว่างาจอดีอะขัดเด่นเด่นไหมเอ้าเราตีนี่เลยจอดีจนเราคุ้นตัวไปชอบไปไหมเนาะเขาไปเลยเฮ้ยนี่เรื่องเมนตัวเราเป่าดาวเอกว่าไอ้เจ้าจู่เอ้ยที่กองในปีปีสี่ที่ยังไม่กองเลยแต่ไม่ที่กองไหนจ้ะตัวกองเอลี่นี่คำพิเศษที่พูดเราตัว มาวันนี้หนูเวียมาเว้ยเอ้ยเจ้าจู่เวียวันนี้ล่ะเมนตัวเราไหนจะทำเว้ยเจ้าจู่เนาะเทียบว่ากูอยากปูดีมีอะไรนี่ล่ะเว้ยการทำมาหูเอ้ยแล้วจะเอาปูเท่าไหร่ไปเลยเนี่ยเนาะแล้วเกาหลีอยู่ในเรื่องมอในโรงเรียนเพื่อภาษาเลี้ยวฮาละอ๋อเนาะเอ้ยเขาวิบยาเอ้ยว้าวมาปะพี่ทะเลเอ้ยอีกเดียวไม่บีล่ะ เลี้ยชาอะไรเงี้ยก็มาละฮะมาดีบ่งั้นงั้นงั้นแล้วบ่มาไปสิ่งดีๆเลยโอ้ยโอ้ยอะกูอยากพูดเรื่องมีอะไรไปจะเอาพูดท่าเราไปไหมล่ะเสียน้องกูเนาะเอ้ยเนี่ยนี่เขาบอกนะฮะพี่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 
မလီမတိကောင်းတရားကကိုချစ်ဖြစ်ရဲ့တကယ်တော့ငါထင်အောင်ထင်မာတွေဖြစ်ခဲ့မိတာဟာသူကငါ့စီကတကယ်လှုပ်သွားတာမဟုတ်ဘူးတကယ်လှုပ်တယ်ဆိုရင်ငါတွေးတော့မတွေးရဘူးမဆမ်းမြည်ကိုချစ်ဖြစ်ရဲ့အဲ့တိုင်းတာတကယ်ဖြစ်ခဲ့မယ်ဆိုရှင်ကုလောက်ဆိုတေးပြီပေါ့ကံကောင်းလို့ပေါ့တော့တကယ်သာဖြစ်ခဲ့မယ်ဆိုရင်လေအုံနာကိုကားဖို့ရောရတာနဲ့ဒီတက်လူဖြစ်ဖို့တော့မလွယ်ပါဘူးမဆမ်းမြည်ဒါနဲ့အဲ့ဒီဆေးရောက်တဲ့ကောင်လေးကဘာဖြစ်လို့ရှင်းအောင်အဲ့လိုလုပ်သွားရလဲတော့ငါမလေးအကျိုးတွေတက်တယ်ဆိုပြီးတော့နှိပ်ပင်းနဲ့ဆေးရောက်ဖို့လုပ်သွားတာပေါ့ဟာဆေးရောက်တာလည်းရောင်းတာပေါ့ရှင်ဒီလိုလုပ်သွားတာတော့မကောင်းပါဘူးတော့ကောင်းတော့မကောင်းဘူးပေါ့ဟာဒါပေမဲ့ तू ဒီလောက်လေးလုပ်သွားတာဟိုးပဲကိုကယေရှုတင်အောင်မယ်ဘာကြောင့်လဲဆိုတော့ငါဘဝ तू ဘာလို့လို့ခံရမဲ့ဘဝရောက်သွားပြီလေနောက်ဆိုရင်ငါသတိထားရမယ်မဆမ်းမြည်ငါရဲ့တင်ငင်ချင်းတွေလည်းငါပြောပြအောင်မယ်အခုလိုငါဖြစ်ရတာလေငါမှာအကျိုးတက်လို့ဒူလာထလို့ဖြစ်ရတာမိမကြီးဖေးကြောင့်တဲ့အသမီးနင်းပေးမယ်သမီးလည်းနှိပ်ပေးမယ်သမီးလည်းနင်းပေးမယ်နှိပ်ပေးမယ်ကောင်းနေဗျာဟုတ်တယ်ဟုတ်တယ်ကိုချစ်ဖေးကျမသဘောပေါက်သွားပြီကျမအကျိုးတက်တာလေစိုင်းမမထိုင်ပြီးတော့အကျိုးတက်တာရှင်းရလေတနေကုန်တနေကန်တွိုင်းလာကောင်းမောင်းအကျိုးတက်တာဆိုတော့အန်ဒီရဲ့ကြီးရပါရှင်အဲ့တော့ကျမလည်းရှင်းကိုနှိပ်ပေးမယ်ကဲပြောနေကြပါရဲ့တော့ကဲမင်းမနေပြီဦးမဟုတ်ကဲ့ဆုံးပြဟုတ်ပါလို့လို့ကဲသမီးတို့လက်သိတော့ကဲရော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 မောင်မင်းကြီးသားဆေးတယ်လေမင်းကြီးစုကြောင့်ဒူလာချစ်ဖေကိုမိသားစုကနှိပ်ပေးနေကြပြီဟာကျေးဇူးပါပဲကွာကျေးဇူးပါပဲကွာThank you.